မင်္ဂလာပါအဆုံရှိရေချိုချန်နယ်ကနေပြန်လဲကြိုဆိုလိုက်ပါတယ်ဒီတစ်ခါပြောပြပေးမှာကတော့မိုဘိုင်းဒေတာအခက်အခဲကိုဘယ်လိုကျော်လွှားကြမလဲဆိုတာပါမိုဘိုင်းဒေတာတွေဈေးတိုးမြင့်လိုက်တဲ့သတင်းတော့အားလုံးသိပြီးကြပြီထင်ပါတယ်ဝိုင်ဖိုင်ကလည်းတနင်္ဂနွေလုံးအတိုင်းအတာအဖြစ်တော့မလှမ်းခြုံနိုင်တာမို့မိုဘိုင်းဒေတာကိုစစ်စစ်စစ်နဲ့သုံးနိုင်ဖို့လိုပါတယ်ဒီအတွက်လေးလာမီတလောက်အကြ
တလကိုကိုဒေတာပမာဏဘလောက်သုံးလဲဝမှုဒီဘီဝယ်မယ်ဆိုရင်ပိုအဆင်ပြေပါလိမ့်မယ်မသုံးနိုင်မဲ့ပိုဝယ်ထားမိတာမျိုးမဖြစ်တော့သလိုတလတလကိုရဲ့ဖုန်းဘီကုန်ကြေးကိုလည်းချိန်လို့ရပါမယ်အရင်ကတလနှစ်တောင်းကုန်နဲ့အခုသုံးတောင်းဆိုပိုလာတဲ့တစ်တောင်းအတွက်ဘယ်နေရာကနေလျှော့လို့ရမလဲဆိုတာစဉ်းစားလို့ရသွားမှာဖြစ်ပါတယ်နောက်ပြီးသတင်းစစ်စစ်မှုကရင့်လို့မဖြစ်တဲ့အတွက်ကိုယ့်
application update wifi update auto update Facebook ဒီလိုပဲစကောတောင်းလုပ်ပြီးသုံးတာကဒေတာတွေကိုကုန်မမသိကုန်စေပါရယ်နောက်ပြီးကိုယ့်ရဲ့ favorite list အရင်ကစီးဖတ်စကောလည်းပြန်စစ်ပါဆယ်လီတွေကိုထားထားမိရင်ခဏပြန်ဖြုတ်ပြီး ပြီးတာနဲ့တခြားကလစ်လောက်တာမျိုးတွေကိုယ်အတွက်လေ့လာသင်ယူစရာတွေကိုဦးစားပေးလုံမယ်ဒီလိုဆိုပို့အဆင်ပြေပါတယ်နံပါတ်5ဗီဒီယိုတွေမှာ Netflix စာရာတွေမှာလဲအဲ့လိုဒေါင်းလုဒ်လုပ်ပြီးကြည့်တာကပိုအဆင်ပြေပါတယ်။ကလစ်တူတိုနေကဗီဒီယိုတွေကိုပြောတာမဟုတ်ဘဲဥပမာတရားတော်တွေ၊တခြင်းတွေ၊ဝါကောက်ဗီဒီယိုတွေစသည်ဖြင့်ကိုနေတိုင်းကြည့်ပြနေမဲ့ဗီဒီယိုတွေကိုဆိုလိုပါတယ်။ဒီလောက်ဆိုအတိုင်းအတာတစ်ခုထိခြွေတာပေးတာဖြစ်လိမ့်မယ်လို့ထင်ပါတယ်။ဝေကို Digital Strike မှာမြန်မြန်ပါဝင်ပေးပါလို့တိုက်တွန်းလိုက်ပါရစေ။ဒေါက်တာဖြိုးတီဟာရေးသားထားတာကိုပြန်တင်ဆက်ထားတာဖြစ်ပါတယ်။အားလုံးကိုကျေးဇူးတင်ပါတယ်ရှင်။